ငွေရအောင်မင်္ဂလာပါရှင်အခုတင်ဆက်ပေးမယ့်သတင်းကတော့ကျန်းမာရေးလုပ်ငန်းစီမံချက်တွေကိုတည်င်းအချက်အလက်နဲ့အညီပြုပြင်ပြောင်းလဲဖို့တိုက်တွန်းတဲ့သတင်းကိုတင်ဆက်ပေးပါမယ်ဌာနအသီးသီးရရှိထားတဲ့သတင်းအချက်အလက်တွေနဲ့အညီကျန်းမာရေးလုပ်ငန်းစီမံချက်တွေကိုပြုပြင်ပြောင်းလဲဖို့တွန်းဆုတ်မနေသင့်ဘူးလို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာမြင့်ထွေးကပြောပါရယ်ဩဂုတ်လ23ရက်နေ့ကနေပြည်တော်မှာပြုလုပ်ခဲ့တဲ့သတင်းအချက်အလက်ကိုအခြေခံပြီးမူဝါဒများချမှတ်ဆောင်ရွက်ခြင်းဆိုင်ရာအသိပေးတင်ပြခြင်းအခမ်းအနားမှာပြောကြားခဲ့တာပါ။လက်ရှိ2018ခုနှစ်ကိုသတင်းအချက်အလက်အနှစ်အဖြစ်သတ်မှတ်ထားတာကြောင့်ကျန်းမာရေးဆိုင်ရာသတင်းအချက်အလက်တွေကိုမူဝါဒတွေချမှတ်ရမှာလက်တွေ့အသုံးချဆောင်ရွက်နေတယ်လို့သိရပါဗျ။ဒါပြင်သတင်းအချက်အလက်တွေကို2019-2021အမျိုးသားကျန်းမာရေးစီမံကိန်းမှာပါဝင်တဲ့လုပ်ငန်းဆောင်ရွက်မှုတွေအပေါ်မှာလည်းအသုံးချနိုင်တယ်လို့သိရပါဗျ။ဟင်းသာသတင်းဌာနရဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုကြည့်ရှုချင်တဲ့ဆိုရင်တော့ www.hinzamedia.com နဲ့ www.facebook.com/hinzamediacorporation တို့မှာဝင်ရောက်ကြည့်ရှုနိုင်ပါပြီရှင်။